လုပ်တွေများနေတဲ့နေမျိုးလို့ဒီနေ့တော့ဖြစ်တယ်လို့လေလက်ဖက်တုပ်ကလေးနဲ့ဖြိုးတလက်လေးစားမယ်ရှင်။ကဲအားလုံးပဲလက်ဖက်တုပ်စားခြင်းနဲ့ဆက်လို့ရှင်ဒီကလုံလေးထဲမှာဝင်ပြီးရောဇိုင်းလိုက်ကြပါအောင်ရှင်။ဘာနေနေနေ့တိုင်းဟင်းသီးဟင်းရဲ့စားတဲ့တဲ့ဤတွင်ကတော့အခုလိုပဲတို့စရာတွေကိုပြင်ဆင်ထားပါရဲ့ရှင်။နောက်ပြီးတော့တို့စရာတွေထဲမှာဂွေးတော့ပြနည်းနည်းလေးရင်နာလေးဤတွင်ညှက်ပြီးတော့ကြက်ဥလေးလုံးနဲ့ခလောက်ပြီးတော့အခုလိုမျိုးလေးမှုကြုံလေးကြော်ပြပါမယ်ရှင်။တဖတ်တုပ်နဲ့ကြက်ဥမှုကြောနဲ့အရန်ကိုလိုက်ဖတ်တော့ဆိုတာအလုံးပဲသိပြီးကြပြီထင်ပါတယ်ရှင်။တဖတ်တုပ်ကိုကြတော့ဤတွေကအရှမ်းကြီးရဲ့ငပိလက်ဖတ်ထောင်းချင်းငယ်ဆက်လေးနဲ့ဤတွေအခုလိုမျိုးပိုးတုပ်လေးတုပ်ပါမယ်ရှင်။ Hello မင်္ဂလာပါ။ဤတွေဆက်ချက်ကနေပြန်လဲကျစလိုက်ပါရရှင်။ဤတွေဒီထမင်းစားမှာတော့အရှမ်းကြီးရဲ့ငပိလက်ဖတ်ထောင်းနဲ့ဤတွေဒီမှာဒါမန္တလေးတုပ်လို့လည်းခေါ်ရပိုးကြီးတုပ်လို့လည်းခေါ်ရပေါ့နော်။လက်ဖတ်တုပ်ဆောင်မှာဖြစ်ပါရရှင်။အဲ့ဒါလက်ဖတ်တော့ကျွန်တော်ဆက်ကောပြီးပါတယ်ခန့်ညီပြီးပါမယ်ဘလို့ရှိတယ်ဗျာငင်းကြီးချက်ကလေးကြုံထားတယ်ပြီးပြောင်းမှုလေးလေးပါမယ်ဒီတော့မြင်မဲမကြိုက်တော့မြင်မဲမကြိုက်တော့ပါလို့ရှိပြီးတညာပြီးလို့ပဲလို့ရှိတညာပြီးလေးရှိချက်စီလေးနည်းနည်းနဲ့တို့တို့ပါမယ်ရှင်ရှမ်းကြီးရဲ့ငါပြီးလက်ဖတ်ကအထက်မှာငါပြီးနဲ့လက်ဖတ်နဲ့ကိုထောင်းလာပါတော့သူကချိန်ငန်ဆက်လေးဖြစ်ပါတယ်သူကသမင်းနဲ့ပဲနေစားနေတာအခုလို့လက်ဖတ်ပဲသက်သက်သာခင်းချက်ထားလိုက်ပါမယ်တုံးတုံးအဆင်ပြေပါရဲ့ရှိလဲလဲလဲနဲ့ညာနဲ့ညာဆန်နဲ့ဒီကတော့ဒီကရှမ်းကြီးရဲ့ငါပြီးလက်ဖတ်နဲ့ဆက်ပါမယ်ဟောဒီမှာဒါကတော့ကြာရင်ထဲကနေပြီးတော့ဒီမှာဂွေးတော့ရဲ့အညံ့လေးတွေပါရတော့ကြာခုလို့ဂွေးတော့ရဲ့အညံ့လေးတွေဘယ်လိုပြည့်စုံလို့ပေါ့နော်ဒါကချက်ဥနဲ့ရောက်ချောင်းလိုက်ပါရှင်ဟုတ်တယ်ရောက်ပါတော့ကဲဒါဆိုလို့ရှင်တော့အဲ့တဲ့ရှမ်းကြီးရဲ့ငပိလက်ဖက်နဲ့တုံထားတဲ့တစ်ဖက်လုပ်ပေးရပါမယ်အဲ့တော့အဲ့ဒါကိုဆင်းစားပြီးတော့ဆက်ကပ်မယ်ရှင်။ဟောဒီမှာတို့ဆရာကျတော့အရင်ဆင်းလန်းပါတယ်။ပြီးပဲဆောင်လာပြီးပါတယ်။ဒါကကျတော့ရုံးမိတီးလေးပါတယ်။အဲ့တော့ရမ်းကြိုက်တဲ့ဒီလောက်ရော်လေးပါတယ်။ပြီးခရမ်းတီးပြုတ်လေးလည်းပါတယ်။ပြီးတစ်ဖက်တီးလည်းပါပါရှင်။ဆက်ကပ်ပြီးရှင်။ကျမငါချက်ပလေးလည်းပါတယ်ဆိုတော့ဆက်ကပ်ပြီးနေရှယ်ပဲ။ပြီးဒီမှာကိုရောင်နဲ့ချက်ဥနဲ့ကြော်တာစနေနေ့နေ့များပါတူပါမှာအတပါမရှိအမြဲတမ်းဟင်းချက်နေရတဲ့အိတွက်မှလည်းတခါလေဘာဟင်းမှမချက်ချင်တယ်ဘာအသားငါးမှမစားချင်တဲ့နေ့တွေရှိရပေါ့နော်အဲ့လိုဆိုလို့ရှိရင်တော့အခုလိုမျိုးပဲရှမ်းကြီးရဲ့ငပိလက်ဖက်ထောင်ချင်းငယ်ဆက်လေးကအသုံးတည်တာပေါ့နော်အိတွက်ကတော့ငပိရေချိုမချိုချင်တဲ့နေ့ပဲဖြစ်ဖြစ်အသားဟင်းတွေမစားချင်တဲ့နေ့ပဲဖြစ်ဖြစ်အခုလိုမျိုးလေးပဲလက်ဖက်တုပ်စားလေးရှိပါရဲ့ရှင်ငပိလက်ဖက်ထောင်းချင်းငန်ဆက်ကလေးတဲကိုအခုလိုမျိုးငနီတူကြောက်ကြော်လေးထည့်ထားတဲ့အခါကျတော့အရန်ကိုစားကောင်းပြီးတော့ဟင်းလည်းတော်တော်လေးကိုဖြစ်တယ်ပေါ့နော်
ဒါနဲ့တခြားရယ်ရှမ်းကြီးရယ်ဒီငါပြေးတစ်ခါထားမရဆိုလို့ရှိရင်သူကexpire date လည်းပါတယ်ဒေဘစ်ကလည်းစာထုတ်တဲ့ကျန်တဲ့ဒုံဆုံးမလေးရဲ့ဒီလည်းအလုံးပါတယ်ပေါ့နော်expire date ပါတယ်ပြီးလို့ရှိရင်သူကဒီမျိုးဘာသာမျိုးစာသုံးဖို့ရပါရှင်အနည်းဆုံး6လလောက်အထားခံတယ်ဒီထုတ်ဆိုဖို့ပေါ့နော်အဲ့တော့အခုချိန်မှာသူ့မလားကိုယ်လည်းစောင်းတာပြီးလို့ရှိရင်လက်ဆောင်လည်းကြီးလားဆင်ကြီးရယ်ပေါ့နော် ကျွန်တော်ကျတော့လည်းပါတယ်ပြည့်တော့ပြည့်လည်းပါတယ်ကျွန်တော်တို့ကျန်ဖြစ်တယ်ပေါ့နော်ဘုလိုဘုကတော့ဘုလိုမှာဖြစ်ကြတာလေကျွန်တော်တို့ဒီရှက်ကျက်မဖြစ်ပါလေရောတော့ပြန်သတ်သားတယ်နော်အဲဒါကဒီမှာဘယ်နဲ့တောင်းလဲဒီစက်ပြလဲစားလိုက်ပါမှာရှင်အားလုံးဒီနေ့ဒီမှာ